အများကြီးပဲဝန်သားပါတယ်ကျေးဇူးလည်းအများကြီးပဲတင်ရှိပါတယ်အဓိကအားဖြင့်တော့ကျွန်တော်တို့ဂါနီးယားရဲ့ထုတ်ကုန်ပစ္စည်းတွေကိုကျွန်တော်တို့မြန်မာနိုင်ငံတနင်္လာနေ့မှာတကယ်လို့ပဲအခုလိုမျိုးရောင်းအကောင်းအောင်လို့ပြုလုပ်ပေးကြတဲ့ဂုံသေးကြီးတွေရဲ့ကျေးဇူးကိုကျွန်တော်တို့ပြန်လည်ပြီးတော့ကျေးဇူးတုံ့ပြန်တဲ့အနေနဲ့ Thank you Party ကိုကျွန်တော်တို့ Lodge Hotel မှာပြုလုပ်ကျင်းပတာလည်းဖြစ်ပါတယ်နေ့စဉ်နေ့တိုင်းမှာအခုလိုမျိုးကျွန်တော်ဂါနီးယားထုတ်ကုန်ပစ္စည်းတွေကိုအကောင်းမွန်ဆုံးရောင်းချပေးတယ်အဓိကအားဖြင့်တော့ကျွန်တော်တို့ကိုင်းကျုံမီကျုံကိုင်းမီဆိုတဲ့သဘောလေးပေါ့နော်ကျွန်တော်ရဲ့မိသားစုဝင်တွေရောင်းချပေးလို့လဲသုံးဆွဲသူတွေရဲ့လက်ထဲအရောက်ပို့ဆောင်နိုင်ခဲ့တယ်ကျွန်တော်တို့ပြီးခဲ့တဲ့2019ခုနှစ်မှာဆိုလို့ရှိရင်လဲကျွန်တော်တို့ဒါမြန်မာနိုင်ငံမှာတကယ်ရောင်းအကောင်းတဲ့ဂါနီးယားထုတ်ကုန်ပစ္စည်းတွေကိုကျွန်တော်မြင်တွေ့ရပါတယ်ခင်ဗျာကျွန်တော်တို့နေမျိုးကလာကြတဲ့မိသားစုဝင်တွေလည်းတွေ့ရပါတယ်အဲ့အတွက်လဲကျေးဇူးများကြီးပဲတင်ပါတယ်ဒီကနေ့ကတော့အဓိကအားဖြင့်ကျွန်တော်တို့ရဲ့ဂုံသေးတွေအများဆုံးကျွန်တော်ဒါရောင်းချပေးတဲ့သူတွေကိုပြန်လည်ပြီးတော့ကျေးဇူးတုံ့ပြန်ပေးတာလည်းဖြစ်ပါတယ်ခင်ဗျာ